Samsung Note 7 Phone နဲ့ Apple Note 5မိလောင်ရတဲ့အကြောင်းရင်းဟာချွေရင်ကျက်ရှိတဲ့ဘက်ထရီတွေကြောင့်လို့ Samsung ရဲ့စုံစမ်းစစ်မှုမှာတွေ့ရှိခဲ့ရပါတယ်။ iPhone နဲ့ရှင်ပြိုင်မှုထုတ်ထားတဲ့ Note 7 Phone တွေကိုပြန်သိမ်းပြီးပြန်လည်ထုတ်လုပ်ဖို့လှုံ့ဆော်ခဲ့ပြီးနောက်တစ်နှစ်အကြာမှာထုတ်လုပ်မှုကိုလုံးဝရပ်ဆိုင်ခဲ့ပါတယ်။အဆိုပါ Phone မိလောင်မှုဖြစ်ပေါ်ရတာက Software နဲ့ Hardware ကြောင့်မဟုတ်ဘဲဘက်ထရီချွေရင်ကျက်ကြောင့်လို့ဇန်နဝါရီလ23ရက်နေ့မှာ Samsung ကထုတ်ပြန်ခဲ့ပါတယ်။ဖုန်းတွေပြန်သိမ်းယူမှုကြောင့် Samsung ဟာ American Dollar 50.3 billion ဆုံးရှုံးခဲ့တယ်လို့ကုမ္ပဏီရဲ့နာမည်လက်ထိခဲ့ခဲ့ရပါတယ်။ Battery Design နဲ့ထုတ်လုပ်ရေးလုပ်ငန်းစဉ်တွေကလည်းထွက်ပေါ်လာတဲ့ပြဿနာကိုသတိပြန်နိုင်မှုနဲ့အဆုံးစွန်စုံစမ်းဖော်ထုတ်ဖို့ပြုတ်ကွက်ခဲ့မှုအတွက်တာဝန်ဆွဲခဲ့တယ်လို့ Samsung ကဆိုပါတယ်။ကုမ္ပဏီရဲ့ကိုစား Samsung Smartphone လုပ်ငန်းရဲ့အကြီးအကဲဖြစ်သူကိုထောင်ချင်းကသတင်းစာရှင်းလင်းပွဲမှာတောင်းပန်စကားပြောကြားခဲ့တယ်လို့ BBC သတင်းမှာဖော်ပြထားပါတယ်။ကျွန်မပြူစီပါ။